Mamma di paoli, mamma di. Prendi scesi. ပေါ့ပေါ့လေးမပေါ့ဒါမရလို့ကဲအဲ့တော့ဒါကန်းကိုရုံကစူးဖြစ်ပြီးလိုက်အဲစူးကကြံသေးတယ်အဲအဲ့ဒါကောင်းလားကြီးပဲလားဟောဒီမှာတကြားလုံးတကြားလုံးလေးတကြားလုံးလေးတလုံးကိုတယောက်တော့ဝဲတယောက်တော့ဝဲစားဗျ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  ซับซับอะไรมั้ยเนาะเอ๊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 ะเอ